ကျွန်တော်အမြဲပြောတယ်စီးမြုပ်ထပြီဆိုရင်သူကကြောက်ကက်ရဲ့လုပ်ငန်းဆောင်တာစပြီးအားနေတာကိုပြောတာပေါ့နော်အဲ့ဒါကိုကျွန်တော်တို့စေပညာမှာကျတော့ဘယ်လိုစစ်တာလဲဆိုတော့ urine microalbumin စာလေးရေးပေးလိုက်မယ်ပေါ့နော်သူကသွေးတိုးသမားတွေစီချိုသမားတွေပေါ့နော်နာရာရှည်ယောဂသမားတွေပေါ့နော်နာရာရှည်အသေးရောင်သမားဖြစ်ပေါ့နော်ဟိုအစစ်မြစ်ကိုက်ရဲ့လေးဘက်နာ SLD သမားဖြစ်သူကနောက်ဆုံးကသူကကြောက်ကက်ထိနိုင်တာဟိုအသေးသမားတွေနောက်ဆုံးကြောက်ကက်ထိရနော်ပြနောက်ဆုံးဆိုးလိုက်အသေး6လိုက်ကြောက်ကက်ကိုထိတာပဲအဲ့တော့ကိုယ့်ကိုစစ်ကြည့်လို့ရတယ်တက်ခွက်ကနေမှာသူက urine microalbumin လို့ပြောပြီးစစ်လို့ရတယ်စီးထဲမှာပုံမှန်ဆိုရင်မရှိရဘူး urine microscope နဲ့ကြည့်ရမယ် albumin အဲ့ကောင်စနေပြီဆိုရင်တော့စီးမြုပ်ထားတာစနေပြီအမှန် protein ပေါ့ URE နဲ့လေ URE လို့ပြောပြီးစစ်လို့ရ URE and urine microalbumin လို့ပြောပြီးတော့စစ်ကြည့်လိုက်ပုံမှန်အသက်50ကျော်သမားတွေလည်းစစ်တဲ့နေပေါ့နော်ကိုယ်သွေးလို့ရှိမှမသိဘူးပေါ့နော်ကြောက်ကဆပြက်မပြက်သိကျင်တယ်ဆိုရင်တော့ဒီစီးမြုပ်ထားတာကိုကိုတက်ခွက်ကမှတော့စစ်လို့ရတယ်မလို့ဆရာဝန်ညွှန်ကြားချက်မလို့ပဲနဲ့ urine RE ပေါ့နော်စီးကိုစစ်တယ်စီးထဲမှာ protein ပါလာပေါ့နော်အဲ့ဒါကြည့်လို့ရတယ်နောက်တစ်ခုကဘာလဲဆိုတော့ urine microalbumin ပေါ့နော်အဲ့ကောင်ပုံမှန်ဆိုရင်တွားဟွာလောက်ပဲရှိမှာပေါ့15 20ပေါ့အဲ့ဒါကို150ကျော်နေ100ကျော်နေ30အဲ့15တဲ့ကျော်နေပြီဆိုမကောင်းဘူးလေနော်အဲ့ဒါကိုကျွန်တော်အဲ့ဒါစာလေးရေးပေးထားလိုက်မယ်ဒါဆိုရင်ကြောက်ကက်ယောဂါကိုသတိထားရမယ်ဆိုတာလေးကိုပြောတာကျွန်တော်ကစီးသွားအမြုပ်ထလာနောက်တစ်ခုကကျတော့သူကငိုက်တာသိလားကြောက်ကက်ရဲ့ကနဦးလက္ခဏာကသူကအဲ့လိုမျိုးတန်းလာတာပေါ့နော်အေးဝါစကားပြောရင်းနဲ့သူလည်းငိုက်သွားတာဟိုမှာစီးဝေးခမ်းမှာငိုက်တာဟိုလိုစသင်းလို့ငိုက်တာပြောတာမဟုတ်ဘူးနော်အသက်ရွယ်ရရောလူကဟိုလိုယောဂရဲ့လက်ခံရှိတယ်ပြီးတော့အဲ့လိုမျိုးနေ့လယ်မှာစကားပြောတယ်ဥမာလောကိစ္စတခြားကိစ္စပြောနေနဲ့ငိုက်သွားတယ်လို့မိုင်းသွားတာလို့အဲ့ဒါဆိုရင်သူကဒီကြောက်ကက်ယောဂရဲ့အစပေါ့နော်စီးမြုပ်ထတာရဲ့ခုနပြောလို့ငိုက်တာရဲ့တော့ချွေးမထွက်တော့တာပေါ့နော်ကျွန်တော်တို့ကျတော့မန်လေးမှနေတော့ချွေးထွက်တယ်အတောင်ကြီးနေတဲ့သူတွေအေးပိုင်းနေတဲ့သူတွေသတိထားရတယ်သူကချွေးမထွက်ဘူးအဲ့လိုလူတွေကကျတော့ကြောက်ကက်ထိနိုင်ကြီးများတာပေါ့နော်အဲ့တော့ပြန်စစ်ကြည့်ပေါ့နော်အဲ့တော့ကျွန်တော်ပြောတဲ့ဟာလေးကိုကျွန်တော်စာရေးပေးထားလိုက်မယ်နော်